ကျန်းစာရဲမှာပြောထားပါတယ်ဖယားသခင်မှာကျမတို့အတွက်ဖွင့်ပြဖို့ရန်နတ်နဲတဲ့အရာတွေရှိတယ်။တန်ရင်လာကဖယားသခင်စီကနေလာတဲ့ဉာဏ်ပညာအဖြစ်နတ်နဲတဲ့ဖြာရိတော်တွေကိုဖွင့်ပြခဲ့တယ်။ဒီနေ့ဖယားသခင်နှုတ်ကပတ်တော်တွေမှာထပ်မံပြီးတော့ဖယားသခင်ဖွင့်ပြခြင်းတဲ့အရာတွေအများကြီးရှိနေသေးတယ်။နောက်ဆုံးတော့ကာလနဲ့ဆိုင်တဲ့ prophecy တွေဖခင်ခင်လူတွေကိုပြောခြင်းတဲ့အရာတွေဒီကာလမှာဘယ်လိုမျိုးပညာရှိစွာကျမတို့အသက်ရှင်နိုင်မလဲဆိုတဲ့အရာတွေကိုကျမတို့သိရှိဖို့ရန်အတွက်ဒီလာမယ့်20 25 26 27ခွန်3ရက်မှာ end time prophecy update ဆိုတဲ့တင်နန်းကိုကျမတို့ပြုလုပ်သွားဖို့ရန်အတွက်ရှိတာဖြစ်တယ်။ဆရာကြီးဇော်လင်းအောင်ဆရာမရေနူဆရာဂျော့ရှွာနဲ့ကျမတို့ဒီတင်နန်းမှာဟောပြောဝင်ကတော့မှာဖြစ်တယ်။ဒီတင်နန်းကဇွန်နဲ့ပဲတည်တံ
ပြင်ဆင်ပြီးတော့ဒီသင်တန်းကိုတက်ရောက်ဖို့ရန်အတွက် registration လုပ်ရအောင် မိတ်ဆွေတက်ရောက်ခြင်းနဲ့ဆိုလို့ရှိရင် ကျမတို့ registration လုပ်ဖို့အဆင့်ဆင့်ကို ကျမတို့ဒီ flyer လေးမှာတွေ့ရှိနိုင်မှာဖြစ်တယ် အဲ့တော့ ကျမတို့တက်ရောက်ဖို့ရန်အတွက် အမြန်ဆုံးကြိုတင်ပြီးစာရင်းသွင်းမှာ ကျမတို့လူဦးရေအကန့်အသတ်ရှိတာဖြစ်တယ် zoom ကနေရာအများကြီးကျမတို့မရှိပါဘူး အဲ့ဒါကြောင့်မလို့တက်ရောက်ဖို့ရန်အတွက်စာရင်းသွင်းခြင်းနဲ့ဆိုရင်ဒီနေ့ပဲအစပြုပြီးတော့သွင်းဖို့ရန်အတွက်အားလုံးကိုဖိတ်ခေါ်ခြင်းနာဖြစ်တယ်ဖခင်ရဲ့မျက်မှောက်တော်ထဲမှာအံ့ဩပေးဖခင်ဖွင့်ပြခြင်းနဲ့ခံယူပြီးနောက်ဆုံးသောကာလမှာပညာရှိတဲ့လူတယောက်အနေနဲ့အောင်မြင်ခြင်းနဲ့စိုးစံနိုင်ဖို့ရန်အတွက်အားလုံးပဲ end time prophecy update သင်တန်းမှာအားလုံးပြန်လည်တွေ့ဆုံရအောင်